တဲ့ချစ်ချက်အစီအစဉ်ပြန်လာပါပြည့်သက်ကြီးရင်းခုန်ဆက်လို့ရှာစရာကောင်းတဲ့ကျွန်တော်တို့ရဲ့ on the spot အစီအစဉ်တွေမှတ်ခံလေးရတယ်ကျွန်တော်နဲ့အတူရှိနေပါတယ်ခင်ဗျာ OK ပါမခိုင်လေးရဲ့ဒီအမှုပညာနဲ့အောင်မြင်မှုတွေရဆိုလို့ရှိရင်ဒါမျိုးဆက်တစ်အမှုပညာရှင်လူငယ်တွေကလေးစားအားကြအတူယူကြတယ်အဲ့ဒီပုံမှာမမရဲ့ဒီခံစားချက်ကလေးကိုလည်းပေါ့နော်အာလုံးပြည့်တတ်တည်းကြည့်အောင်ပြတ်ကြပြပါအောင်ရှင်မအော်အခုဘာပဲပြောအားကြတယ်ကိုယ်သဘောကြတယ်ဆိုတော့မခိုင်ကလည်းဘာပဲပြောဝမ်းသာပါတယ်အဲ့တော့ဟိုဒီမျိုးဆက်တစ်ကလေးတွေကိုလည်းဟိုမခိုင်ဆိုလည်းဒီလိုမျိုးနေရာရောက်လာတယ်ဆိုတာဒီလိုမျိုးအိုအမှုပညာလုပ်တယ်ကိုဒီလိုလုပ်ဖြစ်တယ်ဆိုတာလဲကိုတကယ်ဝါသနာပါတဲ့အလုပ်မဟုတ်လို့လဲလုပ်ဖြစ်တာပေါ့နော်အဲ့တော့ကံညာဝရိယအားလုံးစုံလို့ရှိရင်လဲအကုန်လုံးဖြစ်လာမှာပါလို့ဟုတ်ကဲ့ဟုတ်ပါပြီအဲ့တော့မခန်လေးရဲ့အမှုပညာကိုလေးစားအားကြတဲ့အမှုပညာရှင်မျိုးဆက်တစ်တွေကဒီ on the spot season ရဲ့ special guest အနေနဲ့ surprise guest အနေနဲ့ကျွန်တော်တို့ဖိတ်ခေါ်တာရှိပါတယ်ဝါတကယ်လား guest ကတော့လူပညာရှင်အင်းရသူဖြစ်ပါလေမလေးကြီးစသူ့နာမည်ကသူ့နာမည်ပြောလိုက်ရမလားဟုတ်ပါရဲ့သူ့နာမည်မြောက်မူလဲွာဟောလို့ဒီမြောက်မူလဲွာကဲကြီးစအော်ကြီးစဘယ်လိုရောက်လာလဲတကယ်ရအောင်ခေါ်ထားနေတယ်ကြည့်ဦးတန်းတော်လာပဲပါလေကျန်လေးပြန်လာပါလေပါပါရှင်ကောင်းပါပုံလိုက်တာပါမီးဦးလေဒါနှစ်ယောက်ပေါင်းပြီးသွားကြအောင်လေခီးတွေသွားကြလားခီးတွေလည်းခီးတွေမသွားပါနဲ့အခုတော့လေကျွန်တော် on the spot ဆီပြောင်းရမ်းပြီးသွားပါဘူးဟုတ်ကဲ့ပါဘာပါဒါမမဆိုရင်မခိုင်လေးရဲ့ဒီပြိတက်လည်းဖြစ်တယ်ဒီလေးစားအကြအတူယူရတယ်လေဆိုတော့ဒါမမရဲ့ဒီမခိုင်လေးပေါ့လေးစားအကြရတဲ့အကြောင်းရင်းအချက်ကလေးပြောပြပေးပါဦးမအဓိကတော့မခိုင်လေးတခြားခိုင်အိမ်တော်လေးပေါ့ဩအားကြနေတာကြာဟုတ်ကဲ့ဒီမှာမပြောတော့အိမ်တော်ကြီးကိုပြောရတာစဉ်းစားကြည့်ရပဲမကြခင်လာတော့မလာဘူးလေဟုတ်တယ်ဟုတ်တယ်ပြောကြည့်ခင်ဗျာအားကြရအောင်ခါဆိုတော့မင်းသမီးတယောက်နေနေပေါ့နော်တကယ်အောင်မြင်တဲ့အချိန်မှာမင်္ဂလာရေရဲဝန်ဆောင်တယ်အာမင်္ဂလာဆောင်ပြီးတော့အာဒီပေါ့နော်သမီးလေးမွေးတယ်အဲ့ဒီလေအမေလေအနုပညာနဲ့အဆက်တလုံးမပြတ်သွားဘူးတိုက်လုပ်ပြီးတော့ကြီးလေလာလေကြီးလေအောင်မြင်နေတာမြောက်တော့မြောက်သွားပြီကွာအဲ့ပေါ့နော်ဟိုဒီပေါ့နော်အကိုကလည်းရမ်းချစ်တယ်ဟုတ်တမီးလေးကလည်းအရန်ကိုတကယ်ပေါ့နော်ကိုမိုးတော့ခက်ခက်ခဲမွေးခဲ့ရတာနော်တမီးလေးကဟုတ်တယ်ခဲခဲပြီးတော့တကယ်အခုချိန်မှာတကယ်ကိုရကြီးကလည်းထွားအများလည်းအရန်ကောင်းဘိုးလို့ဆိုလည်းတအားပြောအဲ့ဒါပါအရန်ဆိုအဲ့လိုမျိုးတမီးတယောက်ကိုပေါ့နော်ဟိုပြုစုပြောထောင်နိုင်ခဲ့တယ်တကယ်ဟိုတတိလေးကနေပြီးတော့နော်တကယ်စိတ်ပူပြီးတော့အဲ့လိုမျိုးလေးဆိုအဲ့လိုဟိုအောင်မြင်တဲ့အိမ်သားကအမျိုးသားဆိုလည်းတဖြည်းဖြည်းနဲ့အမနဲ့လက်တွဲနေတကယ်အခုဆိုစီးပွားရေးတကယ်နော်အထက်ကျုပ်ဆက်ရုံကြီးဟာမင်းသားကြီးပါဆက်ကောင်းကြီးကုန်တည်တယ်သူကုန်တည်တယ်ဆရာခါကြအမတိဆောက်ထားတဲ့အမရဲ့ live ကိုရန်ကောကြတယ်ပြီးတော့ရင်းကြီးပေါ့နော်ဟိုဘယ်တော့တော့မိဘကိုအမြဲတမ်းအာပေါ့နော်ဟိုအဖေနဲ့အမေကိုအမြဲတမ်း respect ပေးတယ်အမြဲတမ်းဟိုခါတော့ပြောတယ်အမဘုရားခါတော့လေဘာမှရေဘူးကြီးပဲအဖေနောက်ကိုလိုက်ရတာလေမလေးတူတူပါပဲအမြက်သူကလည်းမိဘတွေမလေးသူကအားရရဆိုလို့ရှိရင်မိဘတွေကိုလိုက်ကျွေးတယ်မွေးတယ်ဝယ်ပေးတယ်အမအဲ့လိုမျိုးအားကြတော့မတော်ဘုရားကဆိုတာတိတ်မကြတယ်လို့မင်းသမီးရှိပါအမအခုလုံးတော့နောက်မှရေဘူးတမူးခိုင်းရအဖေကလည်းတိုက်ရရအဲ့လိုမျိုးလေးဆိုအားရရန်ကိုအားကြရတယ်ရန်သဘောကြရပါတော့ဆိုတော့အမအဲ့လိုအမရဲ့နေမှုထိုင်မှုပေါ့နော်လုံးနေမပြတ်မရှိဘဲနဲ့နေခဲ့တဲ့ဒီလောကထဲမှာမင်းသမီးဆိုရင်ပေါ့နော်ဆိုတော့ဟိုကိုယ်ကြီးဆိုတော့မဟုတ်တယ်လို့ဒီမှာနေမပြတ်ကရှိသေးရဲ့ဟာတော့ဟုတ်လို့ရလို့ဟောတာလေဒီမှာဟုတ်လို့မရဘူးလေအားလုံးအားကြပါတယ်အဲ့လိုအမဟုတ်ကဲ့ဒါမလို့ဒါလူပညာညီမနှစ်ယောက်စုံလုံးလေးအမှတ်တရအနေနဲ့ဒါပြောစရာကောင်းတဲ့ဂိမ်းစီစဉ်တခုကျွန်တော်ဆွေးနွေးပါမယ်။ဂိမ်းစီစဉ်ပါဆိုတော့ဒီစီစဉ်ကတော့ရောက်လာမေးချင်တာလေးမေးတော့ဒီစီစဉ်ကကျွန်တော်တို့ဒီမှာသူများတွေအစီအစဉ်ဆိုလို့ရှိရင်အများနဲ့ဥမာဘသူ့ကိုခေါ်ထားတယ်မလို့ဘလို့ idea လို့အများပြောတယ်ကျွန်တော်ကဘာကြုံမေးမယ်မအခုတော့စစ်စစ်ဘာမှလည်း MC ဟဲ့ဘာမှမသိရဘူးကွာကိုရောငါဘသူ့ခေါ်ရလဲငါကွာငါယောက်ျားလားတကယ်ဘသူ့ခေါ်ရလဲငါယောက်ျားလဲငါခုနကဖုန်းဆက်တော့အလုံးပါပါငါသမီးလားငါသမီးလည်းကြောင်းပါဗောကြောင်းပါခုမှသူလည်းစင်းလာစင်းစောင်းတော့ဗောဘသူပါလဲရောင်းမှုနဲ့ဖြစ်နေတာကွက်တီနေဖြစ်နေကွက်တီနေဖြစ်နေတာအမဒါအမတို့ပေါ့နော်ဒါအမဒီမှာမှာဒီပွဲဖို့မှာအမဒီပေးရမယ်ဒီပြရမယ်ဆိုတာကကျွန်တော်တို့ကမိကွန်းတစ်ခုမိမယ်ပေါ့နော်ဥပမာမိကွန်းတစ်ခုမိလို့ရှိရင်အဲမိကွန်းအဖြစ်အမရဲရေးရမယ်လက်လေးရဲရေးရမယ်ရေးပြီးတော့တယောက်ဖြေရတယောက်မကြည့်အောင်ဟာတယောက်ဖြေရတယောက်မကြည့်အောင်တော့ကြည့်အောင်ကြည့်အောင်အဲ့တော့ဒီလိုရှိရင်ကျွန်တော်မိလို့ရှိရင်အဖြစ်ကိုကျွန်တော် 1 2 3ဆိုရှင်ဒါကင်မရာပြည့်တဲ့ဘက်ကိုအမတို့ပြန်ပြီးပြရမယ်အဖြစ်မှန်လားမှားလားဆိုတော့ကိုနေလားပေါ့နော်တယောက်ဖြေအဖြစ်လေးကတူနေလို့ရှိရင်ညီမလေးကမခန့်လေးအကြောင်းဘယ်လောက်သိတယ်ဆိုတာလေဘယ်လောက်ချက်လဲဆိုတာစမ်းပြီတတ်တတ်ချင်လို့ပါ
啊，我不认啊。那了，我不认得你，我认得表妹呀嘛。哎，我认得，看到你，你读。妈，你认得到你嘞？你要是阿公弟嘞，就不用讲了。哎，不，你看到天天下来没劲啊？没。给大叔路线，就让爸妈都没有出门玩的，你身体配不啦？哈喽嘞，哈喽，这妈妈比较多，妈咪妈来不听。我保护妈的，你别讲毛的妈也说了，你妈也说了，看到这种话题，你别讲不得的，还是没钱嘛。哎，看到没看的？那时候给你们家给有钱难买。啊，对的哩，啊对的哩，啊对的，有地方。谁家哩？啊，保护着呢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 。第六天呢？第六天哪位？你那里住下了的，妈孙女了的，干嘛？我不要五万了。那地方那边弄来干嘛？OK， 我包了。哎，我包了，人家压包了，压来着了。OK 吧 ，Ready Ready 没啦？那是看来在哪位了 ？One Two Three。哦，那是我大妈的嘞。高桥姑娘，弟弟妹妹嘛的。哎，妈妈的，妈妈的。哎 ，OK， 哎，弟妹干嘛的嘛啦？妈妈，我听到。妈妈，你来不有来？哎妈嘞，大姨妈尿的了，妈也来住，妈也来住，喏，不然的话，谁先顶着嘞？喏，妈来哭嘞，我哭呀，给人家了，我们都有多少年，俺那地家，俺陪鸡嘛，咱俩地地地地是俺陪鸡嘛，怕输了嘛，那肯定叫做，你老干嘛不听？谁老嘛？我把我有点么了嘛，有点什么？我这家伙嘛，喏，给那个美国的，啊，你哪个来没来？我不能保护妈，对，你看吧，你那表弟也光那里下来了。哎嘞，都有准备嘞。OK 吧，然后他美工里的苦噶，妈压力啦，是不是？压力，对了，妈压力不这样了，都苦苦的了嘛。苦差不苦差。妈看的也苦个嘞，啥家里的嘛，路地面个嘞，阿龙话地面丢个嘞，妈看的也啥搞的没得苦。啊！哇！啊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 ！那时候给米家的库内，啥？库内，库内喏，伢的妈的喏，老板，库内喏，在家啦，在家，在家，在家，没米啊。OK， OK， One, Two, Three， 打呗。哇，好，妈耶，妈耶，来来来来来来，打呗。来来来，米米来。来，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 那是美工，美工的呀。那看你那手手电他给啥个？啊，阿弟耶。那手啦，那手。那手电他给啥个？手电，手电的呀。那手手电他给啥个？手电的呀不？好的，好的，好的，好的。哎，大白脸。好坏的。哎，好啊，刚才没好啊，记住了。真的不？会玩我们的。哈哈哈哈哈！会玩我们的。谁家米的？谁家米？妈，我也没看见，然后我这个吃不着吃嘛，然后别的就是真的嘛。哈哈哈哈哈！都干嘛？骗人骗人，知道吧？哈哈哈哈哈！我看见了。One, two, three. Yes. 妈耶！哈哈哈哈哈！都干嘛？在哪玩？会玩我了。哦，你妈的，你妈对路走来这么一个，都会玩了，真的。老板，你们多啊！老板，多好耶！什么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 ？来吧来吧！可以吗？不行，可以哦。老周，老周，美国那个酷宝呢？老周，哎呀，刚好在这里边，也算那个皮皮啊。美国啊，把这说了，这你嘛，那看的什么滴滴的呀？你不讲，老家要问嘛，说不行，问开嘛啊，问开不啦？也算都。哦。哎，开票了吗 ？Ready 没啦 ？Ready， One, Two, Three。你看你搞不出来了。Yeah。哈哈哈哈哈哈！啊，我怎么没有颜色的玩具啊？我叫泡泡不？过了过了，牛回来没？泡泡不？谁想拿不来的？谁想颜色来的？妈，你给我起来！赶快起来 ！OK 吗？那我不敢闹钟，准备就把我们一个都给接完的。啊，接你了！哦，接你了！我不敢闹钟。哎，给马路踢下去。那时候地边，那那时候地边没个嘛，哎呀，干了，我们看你爆开的，做伢的苦。哇哇！
哎呀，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 哎呀
ောက်သိရလေဟုတ်တယ်တကယ်တော့မိုင်းစံမိုင်းမလုပ်ခိုင်းဘူးမလုပ်ခိုင်းဘူးမင်းကတော့ခုရှင်ရလည်းမရိုက်ခိုင်းဘူးလေဟုတ်တယ်ရိုက်ခိုင်းပြဘိပညာလောက်စားနေမှာတမုံတွေပါရိုက်တယ်ဟုတ်တယ်အမေတွေတော့မဟုတ်ဘူးမြန်လေးကမြန်လေးကလေဒါမှန်နေတယ်ဆိုလို့ရှိရင်မက်ခိုင်တွေပဲသမီးကြောင့်မွေးလို့ရှိရင်တော့မှန်ရင်မှန်ပါအခုတော့အဲ့ဒါတော့ तू လည်းမသိသေးဘူးကွာသူကမသိသေးလို့မမှန်သေးတာဒီမှာအားမငယ်နဲ့နော်ဒီတော့ဒီတော့ဘယ်လိုလဲအခုတော့ကျွန်တော်တို့ရဲ့အစီအစဉ်ပေါ့နော်ကျွန်တော်ရဲ့အစီအစဉ်မှာတော့တော်တော်ရှင်ရင်းနဲ့ဒါမြန်လေးရတဲ့ special guest နေနဲ့ဒါ surprise ဖြစ်အောင်လို့ဒါအမကိုလာပြီးတော့ကူညီပေးတာရောမိခွန်းတွေသူဖြည့်ပေးတာရောမြန်လေးကိုလည်းကျေးဇူးအများကြီးတင်ပါတယ်။ညမလေးလည်းကျေးဇူးတင်ပါတယ်ကြောက်ရအောင်ပါ။ညမလေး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 ကိုယ်တော့ငူရသတော့ပေါ့လေတော့ဒါကလည်းရဲနေကြော်ရဲရဲမှာသာပါလေကိုမကိုရဲချစ်တယ်အမလေးခီးတွေတူသွားတယ်အမေတူစားတယ်အကြိုက်ချင်းတူတယ်အင်ကြီးဝိုင်းလည်းအကုန်အကြိုက်ချင်းတူစင်တူတွေဝင်သွားအဲ့လိုနော်ဒါကရုပ်ပဲဒါပဲပါပါလို့ပြည့်ကျန်နေမယ်ရုပ်ရုပ်ဝယ်ပြီးမကြိုက်လို့ချင်းဟဲ့ဒီမှာငါအလောင်းတွေဝယ်လာနေတယ်တော့လည်းပြန်ယူလိုက်တော့ဟုတ်ပါပြီကွာရောင်ဝယ်လေးကွာရမ်းပါလေဝယ်ထင်ပါနဲ့မလိုက်ဘူးနော်ရမ်းပါလေဝယ်လိုက်တော့အနေနဲ့ပြည့်ပြည့်ယူမှာတော့ဘယ်လိုဝင်ကြည့်အဲ့လည်းငါပြောရမှာတတိယမှာပဲတတိယမှာပြောရမှာစေချင်တယ်ဘာလို့မသိရမလားလို့နေအတိအကျတော့မဝင်ဘူးတော့မသိဘူးတော့မသိမရဘူးလို့သုံးလုံးချိုးပေးမယ်လို့အဲ့လိုတွေလုပ်နေကြဒီကဲတော့ပြောရမှာပါတယ်အမောက်ခီးတယ်သူထွက်ပြီးဆိုတော့တော်တော်နောက်ဆုံးနေတဲ့သူလေးတင်ပါတယ်အဲ့ဒါကတော့အမောက်နှစ်ယောက်ကြားရတာလာမင်းကတော့အမောက်နှစ်ယောက်ကြားရတာဟိုဘောကတော့ပြောစရာကောင်းတဲ့လွှဲချော်မှုတွေတခုပဲဖြစ်အမှတ်တရတခုတွေဖြစ်ပြိတ္တတွေမသိသေးတာပေါ့တို့ပြရပါလားခီးတယ်သွားခဲ့တယ်ဆိုတော့ပရိသတ်လည်းမသိတာလွှဲချော်တာရောသွားပြောလို့မရဘူးလေအတွင်းလုံးနေဖြစ်လို့ပြီးလို့ရတဲ့အကြောင်းလေးပေါ့နော်အတွင်းလုံးနေဖြစ်ဒီကရှိရလေရှိတော့ရှိတယ်လေရှိတယ်ရှိတယ်ပြောလိုက်ပါဟုတ်ပြောလို့ရတဲ့ဟာလေးပြောလိုက်ပါပြောလို့ရပါတယ်ကိုမပြောပြောကိုမသိတာကိုမသိတယ်ကိုမသိတယ်ရှိတယ်ဆိုရလေအဲ့မဝစားရဝဲတယ်ညောက်သားဝဲတာဝဲတာအဲ့ဒီအိမ်ပြန်လာပြီဆိုလို့ရှိရင်အခုခန်းနဲ့လို့ခပြခန်းနဲ့ရောက်ပြီဆိုတော့ဝတ်တာဝတ်တာအိမ်ဝစားလို့ဟုတ်ဝစားလို့ဝတ်တာဝတ်တာဝတ်တာဟာအဲ့လိုမျိုးတော့ဘုံပြီးဆိုအဲ့ဒါ तू ကလည်းဝတ်ကိုကလည်းဝတ်ဘူးတော့မဝတ်ကြအဲ့လိုအပြီးလို့ရှိရင် तू ကလည်းကိုနေဖုန်းပြီးပြောကိုကလည်းဖုန်းနေပြောဟုတ်တယ်ဗီဒီယိုကောလာခေါ်ကြသေးရလေအော်သဘောပေါက်ပါပြီသဘောပေါက်ပြီအဲ့ဒါဆိုသဘောပေါက်ပါပြီသဘောပေါက်ပါပြီခင်ဗျာမရဆိုပြည်တည်ရဲ့သဘောပေါက်ပါသဘောပေါက်ပါပါဂျင်းတော့ဂျင်းပဲဂျင်းကခေါင်းတော့သိကုန်အေးပါအေးပါပါရောင်ညောင်းလေကျွန်တော်ရှင်နေနေတာအမတို့ဒါညီမလေးကျွန်တော်ရရအင်တာဗျူးပါဖြေးပြရတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆယ်လီချက်ချက်နဲ့အတူရှိနေတော့မလားပရိသတ်ကြီးအခုဆိုရင်ကျမတို့ဆယ်လီချက်ချက်ရဲ့နှုတ်ဆက်ရမယ့်အချိန်လေးရောက်ရှိလာပါပြီဒီကနေ့ရဲ့ဒီဆယ်လီချက်ချက်အစီအစဉ်မှာမေးရဲ့မေးခွန်းတွေအကုန်လုံးပြပြရှင်းရှင်းတက်တက်ကြွကြွနဲ့ဖြေးကြပေးသွားတဲ့မခိုင်လေးကိုရော special guest အနေနဲ့အခုလိုမျိုးပြောကြားကောင်းကောင်းနဲ့လာရောက်ဖြေးကြပေးတဲ့မျက်လေးမအင်းမျက်သူရောအထူးပဲကျေးဇူးတင်ရှိပါတယ်အဲ့မြတ်သူကလည်းဒီပြိတ္တကြီးကိုအမတ်တရစကားလေးပြောကြပေးပါဦးရှင်။အာဟုတ်ကဲ့ပါ။ဘောနော်ဒီစီစဉ်နေအခုမြတ်သူဘောနော်ခဏလေးလာတာဘောတော်တော်ပြောနေရတယ်။ဒါမြတ်သူကပါဝင်ရတာပြဒီထဲမှာကဏ္ဍလေးတစ်ခုတော့ဝယ်ရှင်ပါ။နောက်ထပ်ကဏ္ဍလေးအများကြီးပေါင်းမှဒီစီစဉ်မှာပြောမှာပေါ့။အာဒီစီစဉ်လေးအခုအစားဆုံးကြည့်ပြီးသွားပြီဆိုရင်ဒီစီစဉ်ကိုကြိုက်နှစ်တက်လိမ့်မယ်လို့မျှော်လင့်ပါရစေ။အာပြီးတော့ဆယ်လီဒီစီစဉ်လေးလည်းပေါ့နော်။ဒီထက်နောက်လည်းပိုပြီးကောင်းမွန်တဲ့အစီအစဉ်လေးပြီးတော့ပိုမိုကောင်းမွန်တဲ့တက်ဆန်းတဲ့ AI နဲ့ပြည့်တက်ကိုပြီးတော့ပေးနိုင်ပါစေလို့ဆုတောင်းပေးချင်ပါတယ်။ဒီနေ့အစီအစဉ်လေးကိုမိုင်းခိုင်လေးနဲ့မြှုပ်တဲ့အစီအစဉ်လေးကိုကြိုက်နှစ်တက်မယ်လို့လည်းမျှော်လင့်ပါရစေ။အားလုံးကျေးဇူးတင်ပါတယ်။အမြဲတက်ပါရစေ။ဘာလို့လဲဆိုတော့ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ချိန်ရလို့ရှိရင်လည်းကိုတို့အစီအစဉ်အစီအစဉ်မှာနောက်တစ်ပတ်သူ့ပေါ့ရဲ့။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။မိုင်းခိုင်လေးရတဲ့ဒါအချိန်မှားလဲတဲ့ဈာပေါ့နော်။ဒါအမှုမြာကိစ္စတွေရောဒါမိသားစုကိစ္စတွေရောအချိန်မှားတဲ့ဈာနဲ့ကျွန်တော်တို့အစီအစဉ်မှာအချိန်ပေးပြီးတော့လာရောက်ဖြည့်ကြပေးအတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။အမလည်းဒါအမရဲ့ပြည့်စက်တွေကိုအမရဲ့အမှုညာတို့ကြောင်းနေလည်းဖြစ်ဆက်ဆက်စကားလေးဖြစ်ပြောပြပါဦးနော်အခုနအေးမြတ်သူပြောသလိုပါပဲအရန်လည်းပြောရတယ်မပါရတော့ညောင်းတယ်အချင်းချင်းတော့လောက်ပြောနေရတယ်ဆိုရင်
အဲကြီးကျူတဲ့ပြိတ္တတင်းနဲ့ကလည်းဒီစတိချစ်ချက်ခန္ဓာလေးကိုတအားကိုနှိမ့်သိမ့်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ဒါဆိုတော့တခြားခန္ဓာတွေနဲ့မတူပေါ့နော်။ဒီခန္ဓာလေးကတော်တော်လေးကိုသဘာဝလည်းကြားတယ်။အဲမခိုင်ပြောခဲ့သလိုပဲဟိုခါတိုင်းခန္ဓာတွေဆိုလို့ရှိရင်မခိုင်တို့ဘာလုပ်မဲဘာပြီးဘာပြောအဲဘသူကိုခေါ်ထားတယ်။အဲလိုမျိုးလေးတွေပေါ့နော်။တို့ကအဲဆိုတော့ကိုကဟို identity တွေထည့်ပြီးလောက်ရတာပေါ့နော်။အခုကျတကယ်လုံးဝမသိအင်းမြတ်သူဆိုတော့လုံးဝမသိဘူးလို့ခေါ်ရတော့ဆိုဘသူခေါ်ထားပါလိမ့်မို့ခန္ဓာများခေါ်ထားသလားခေတ်ခေတ်ကကြောင်းတက်နေတာပါပေါ့။အဲလိုမျိုးတွေကိုစဉ်းစားရတာပေါ့နော်။တို့ရန်ကိုဒီဒီစလီချစ်ချက်ကဏ္ဍလေးအတွက်အကုန်လုံးတို့တွေအားလုံးအရန်ကိုကြိုးစားကြပါတယ်အရန်လည်းပြန်မှန်းခံပြီးတော့လည်းအရန်လည်းစမ်းသစ်တဲ့အဲနီးတွေအကုန်လုံးကိုလည်းတို့သုံးထားရပါတော့အဲဒါကြောင့်မလို့ဒီအိုင်ဒီယာစမ်းနေတယ်အများကြီးရှိတယ်ဆိုတော့ဟိုမခန့်တို့လည်းအရန်ပြောသလိုပြိတ္တကြီးလည်းပြောရှင်မယ်တိုက်နှစ်တက်လိုက်မယ်လို့လည်းမျှော်လင့်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ရဲ့စလီချစ်ချက်အစီအစဉ်ဖြစ်မြောက်ရေးအတွက်တက်တဲ့စပွန်ဆာဖြစ်ကုညီပံဝပေးတဲ့ကုကကုလာချွေနဲ့main sponsor အဖြစ်ကုညီပံဝပေးတဲ့ area ဆက်ရမှုတို့ကိုလည်းကျေးဇူးအထူးပဲတရှိကြအောင်ပြောကြတင်ပါတယ်ခင်ဗျာပြည်သူများခင်ဗျာကျွန်တော်တို့ရဲ့ Sally Chitchat အစီအစဉ်နဲ့ပတ်သက်ပြီးတော့ update အကြောင်းအရာတွေသိရှိချင်တယ်ဆိုရင်တော့ Sally Chitchat Facebook fan page မှာဝင်ရောက်တိကျနိုင်ပါတယ်ခင်ဗျာ Sally Chitchat ကိုအားပေးကြတဲ့ပြည်သူကြီးအားလုံးကိုလည်းအထူးပဲကျေးဇူးတရှိပါတယ်ရှင်ဒီမှာကတော့ပန်းတော်တာပါကျွန်တော်ကတော့စေစုမှာပါအပတ်စဉ်ဒီအချိန်ဒီနေရာမှာကိုချစ်တဲ့အမှုပညာရှင်တွေနဲ့စုံစည်းပေးပြီးတော့ပျော်ရွှင်စရာတွေကိုဖန်ပြီးပေးမယ်အားလုံးအတွက် Sally Chitchat